Juan, hola, ¿verdad? Juan, hola.
ကောင်းလိုက်တယ်ကွာကပ်ဘလူးอ่ะဘလူးရဲ့မင်းရဲ့ချင်းတော့လည်းထားပြီးရေနော်ဒါမျိုးကခေါက်ဆွဲတယ်ရာယူပါဘုရားကိုမင်းဘာပြောပါကိုမင်းဘာလဲပြစ်နေဘာပြစ်နေအောင်ဟောမြင်းကြီးလေးဓာတ်နေဒီကောတို့ဖက်ရောက်နေတယ်ကဲမင်းရောက်တာကျားလေအိုင်ဝါအေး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 ကျောက်တွေဒူးတွေကောင်းလားအပေါ်မှာဒီဘက်ကိုလာနှိပ်ပေးသူရှိအပေါ်မှာရှိတယ်သွားနှိပ်ခံရနှိပ်ခံရဟာငါတောင်းဘိုးပြရတာချင်းမွဲကိုတော့လာရင်စိတ်တော်မဟုတ်ဘူးလာပါဲတုံးတဲ့ဘက်ကလွေးတော်ပေးတာပဲလို့ဩဟဲ့ဘာလဲဟောင်းလာဟဲ့ဒူပါဟဲ့ဒူပါနောက်ကအပြည့်ပြည့်အဲ့လိုပုံပုံတိအာဟဲ့ဟဲ့ဟုတ်ကဲ့ကျန်ပြီးပြီကွာမင်းတို့ပါလာအောင်ကဘလို့လေးခတ်နေကြလေဟောရတယ်လေတကယ်လုံးဝပြေသွေးတော့ဒီပါဟုတ်တယ်ခင်ဗျဘလူးကသူ့အတွေ့ဘာဆိုလားလဲဆိုကောင်းတယ်ပိုကောင်းသွားတော့အထောင်ကအတွေ့တွေဆိုတော့ကြောက်ကြည့်တယ်လို့ကုသအောင်ဇလုံးလာထောင်ပေးရမှာပါဒီကောင်ကလက်ထွက်သွားလူတိုင်းဟဲ့ပါ3 8ပါ8 3ပါကြည့်ပြရမယ်မရှိတော့ဘူးခုနက2,000ရှိရတယ်2,000ရှိရဟို3,900လွှဲလိုက်တယ်3,900လွှဲလိုက်တယ်ဟေးဟဲ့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 8 3ပါကျန်တယ်โอ้โนโนบายยอกอ๋อไม่สิเลยเบเบ้กูกูกูเดียวดูกูเดียวดูเอ๊ะโนมาหาว่าเดี๋ยวเราကျန်တော့နော်ကိုကလေးကိုကိုကလေးကိုမနေ့ကမနေ့ကဟိုကနေကဟမ်အင်းထက်ကားတော့ဘောင်းရှည်ရမှာကဘောင်းတက်ဟာဘောင်းတက်ကိုရှည်ခုံတုံညာနှစ်တုံညာကိုရှည်ဟမ်ရာယူပါခုံတုံညာနှစ်တုံညာနှစ်တုံညာတော့ကူမဒိုင်းပါရေးပူးနေရလဲမကြည့်ဟမ်၃000ထက်ရရရရမကပိုင်နော်ဘာလဲလေလို့လိုင်းနေနေတာလေဟုတ်ပါဘူးရာဇူလေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီနေ့ပဲငွေရဖြည့်ဖြည့် 2,999 လားမတ်တီအော်ပေးလိုက်ပါမင်းကဘာကဘူးနေဘူးလေအားဒီဖန်အားပေးပါနော်အားဒီဖန်နိုင်ရာဇူဘာကြီးမဲနဲ့လက်ကွာ5 8ပါနော်ဘူးငွေကမ်းညာပြောပါအဲ့ဒါကတော့ကျန်လေးကိုကျန်လေးကတော့တက်တော့မှာဒီနေ့ကျွန်တော်ကျွန်တော်က2,000 5,000 9,000 9,000 9,000 9,000 ရှိတယ်သူ့နဲ့သူကတော့ဟုတ်တယ်တဲဝဲတော့တာဝန်ပေးတာမိကြတယ်မိကြတယ်ဘယ်လိုလဲကိုဒါကအမ်တောင်ဘယ်ထက်တယ်ရောင်းနေပြန်တော့တာပေးလေတေကုံနာတော့ဒီကွာဘာနဲ့ပူးနေလဲဘူးကမာနာနေတာမနိုင်တော့ဘူးတော့ဟုတ်8-5ပါ8-4ပါ8-4အမှန်နဲ့ကိုမေဒီမှာဆိုင်ကြရတယ်
8吧，我们要注意变顺的，为什么不想跟那个的？哦，那么把伊个来搞那里嘛？8吧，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 
5 8吧，再来一个，5 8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 ，
ไปเลยยาอยู่วะเฮ้ยมาพูดเปลี่ยนมวยอ่ะดูขึ้นมาหมดกูนี่บาดิเปี่ยวพี่แล้วเอากูเปี่ยวจ๋าออกมาบาดูล่ะไอ้ไฟบาไอ้ไฟบาผมไม่เมตตาดิปู่เนี่ยเปียยังไม่จ่ายเต็มไปมั้ย ไฟไอ้บาเนี่ยไฟไอ้บาไล่ๆไปอาทิตย์เลิกแล้วเอาเดี๋ยวกูไปเลยกูไม่งูใจด้วยล่ะแกมวยก็มาดีขึ้นหมดนี่มีนี่จ้ะเนี่ยเฮ้ยเอาเดี๋ยวกูมามาจนเราตัวนี้ดินี่ตั้วไปลงจีแล้วนะโหๆเนาะไอ้เกษาดิจะขึ้นมาชิ้นแบบนี้จ้ะเนาะไม่ติดเลยอ่ะใจต้องปั้นเนี่ยอ่ะ เนี่ยอ่ะเดี๋ยวมาบลาบลาเดี๋ยวดีๆเดี๋ยวตองเลยไม่ใช่แกไม่ได้ไม่ได้ลงไปแล้วไอ้กับไปไว้แท้ละมาเส้นนี้ไฟไอ้บาไฟไอ้บาเฮ้ยโหดอ่ะโหดแกงว่ะเหรอวันนี้ไปไปละอย่าอยู่หรอกอย่าอยู่หรอกเอาเลย เอาหน่อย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 เอา
ောင်းလိုက်ရင်ဖြစ်လာပြီစိတ်ဆိုးနေလားမသိဘူးလာခန့်လို့လေရလာကြည့်လို့လေရ
ကျေးဇူးတင်ပါနော်ကျွန်တော်ဖုန်းဆိုင်မှာတောင်းပို့မေးပြီးဝယ်လိုက်ပါဘာလို့ပြောပြရလဲအဲ့စစ်ပါနောက်ကြီးကဝင်ကြရအောင်ကျွန်တော်တို့တောင်းပို့ဆိုကျေးဇူးတင်ပါနော်အခုလို့ပြောပြရတယ်အေးစစ်ပါနောက်ကြီးကဝင်ကြရအောင်ကျွန်တော်တို့တောင်းပို့ဆိုကျေးဇူးတင်ပါနော်အခုလို့ပြောပြရတယ်အေးမိပါဘူးဘာကြီးတို့အဲ့ရနဲ့နိုးလာပြီခင်ဗျ 你要不要来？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 
ပေးမယ်မတ်တာကိုပြင်ရားလေးကြာအပ္ပါ3ပါးအားယူပါဟေးခဏပုံးပါနော်ဟာခဏပုံးနေရိုက်မင်းရိုက်အားအားကြီးလို့ရတော့ငါတော့ဟေးရင်းမင်းထည့်စဉ်းစားလို့မရရင်စဉ်းစားနေကိုင်ကိုယ်ပွဲရဒီလူတွေဒီဘက်ရန်ကုန်ကနေမြောင်းတွေခတ်တယ်သူတွေကုန်နေစော့နေတယ်ဆိုတော့ဒီကန်ဟိုင်းလို့မရဘူးဆက်ကြပါဆက်လို့လည်းပဲဖြစ်နေအော်စာပင်ကလည်းဖမ်းရတယ်ဆိုတော့အဲ့ဒီလေပြောနာကိုတောင်းမှာဘာဝင်လုပ်နေလဲဆိုတော့လှပြတော်တဲ့စာပြန်တော်တော်ရုံးသွားတယ်အားကြောင့်ခလိုသမားတွေတင်းကတိကျမှာဆိုတာကောင်းတယ်ကွာကြက်မှန်သွားတယ်ကြက်ကိုချက်လုံးမှန်သွားတယ်ကျွန်တော်စာမပြန်လိုက်ဘူး live တွေ့နေလို့နော်ကောဟုတ်မှာဟုတ်ရဲ့လာကောင်းနေလို့ပါလေလိမ့်မလိမ့်မဘာဆိုတော့စုံနဲ့စိတ်ဆိုးလာလားဘိုးရောင်းရဲ့ဒီကဘာလဲမသိဘူးဘာလဲတိုက်တူအပလီကေးရှင်းကွာဒီကြီးပါလေဒီကငါတိုက်ခဲ့တယ်ဘုန်းဆောင်ဘုန်းနဲ့ဘူးလိုက်တယ်ပြီးတော့ပါဟုတ်တယ်ကိုကြီးညကြတော့ရေခဲလုံးကတ်ကမှာဟိုတက်စာပင်ပန်းပြီးရဲ့ခဲကြီးရမောငါကြောင်းသွားတယ်ငါကြောင်းလို့သုံးတယ်ငါကြောင်းပြီးတော့သုံးတယ်ခဲကြီးမညာဘူးသုံးဖြစ်သွားရဲ့ငါဖြစ်သွားတယ်ငါဖြစ်သွားတယ်โอเคဘိုးပောက်သွားလားဟမ်ကိုကြီးပောက်သွားလားသုံးပြန်ပြပြဟမ်ဟောကောင်းပါတယ်ကောင်းပါတယ်ကောင်းပါတဘောပြောင်းပါဘူးโอเคဘရိုးပါမလားတဘောပြောင်းပါဘူးရှင်ဘူးလာပါဗျာဆက်ပြန်တော့တော့တော့ကင်ဟဲ့လာကာကာရရတယ်ဖုန်းခေါ်လို့ရတယ်ကျွန်တော်ဒီခေါ်လိုက်ဒီလိုက်ကြတယ်ဒီခေါ်ပါဘူးတော့ကြီးရအများနဲ့ဒီလိုပါဒီနေ့နေ့ကြိုက်ပြောင်းပါအေးဟိုညနေ့ကတို့တို့လို့မလို့ဒီပေါ့ဘယ်နေ့နေ့ကြိုက်ပြောင်းပါအေးဒီနေ့နေ့ကြိုက်ပြောင်းပါဒီနေ့နေ့ကြိုက်ပြောင်းပါတို့တို့လို့မလို့ဒီပေါ့ဆက်ဘူး
ဆရာလေးအဲ့လိုပြောလို့ဆရာလေးအဲ့လိုပြောလို့ရှင်းပါလေတောင်းလိုက်တော့နည်းသားလေးပဲ။ကိုမင်းပါတယ်ပဲကို။ဟုတ်ပါဘူး။ဟေး။ကိုမပါတော့ပွဲကြရမှာလေ။ဟဲ့လာဒါပြောဆရာလေး။တောင်းနေတယ်ကိုမင်းပါတယ်ကွယ်အကုန်ကုန်။ဟုတ်ပါဘူး။ကိုမင်းမပါလေပွဲရပ်ကိုင်းတော့လောင်းလာတာပါပါကိုမင်းကန်ဆိုင်ဟဲ့ဘာလုပ်နေလဲဘူးတော့ကားနေတော့ကားလည်းဟယ်လိုကောင်းပါဘူး1 sip ပါ1 sip ပါဟောဟုတ်ပြီဒါလေးလည်းထောင်းရအောင် application လာလို့ဘာလို့လဲဒီလေးလည်းတိတ်မှမဖြစ်ရအောင်ရပါဟုတ်အော်ဟုတ်ပြီဟုတ်ပြီပို့အော်ကိုကောက်ရေကျွန်တော်ဘေးရတယ်သွားပြောလို့မရဘူးဗျဘယ်ထိုးဘယ်ထိုးဆိုတာသူတို့ရှင်းသမားရဲ့စိတ်တိုင်းကြဆော့နောက်ဆိုရင်ဘာဆိုလားစားပေးပြီသူအိတ်ပါဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်အိတ်ပါဘာကြီးစားပေးဟုတ်ကဲ့ပါနှလုံးပေါက်ပါဟုတ်ကဲ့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 ပါဟုတ်ဟမ်ဟောဟုတ်ကဲ့ပါကိုဟုတ်နော်ဟုတ်ကဲ့ကျွန်တော်ဟိုကလောက်ပြန်နေနော်ဟုတ်အဲ့ဒါအဲ့လိုမူးတော်ကြည့်ကြမယ်ဟုတ်ကဲ့ပါဟောနမဲကမူးလာဆဲလေမူးလာဆဲနမဲကမူးလာဆဲလေပြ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 နှလုံးပေါက်တာလေးကိုလေးကိုပုံနေတယ်ဒီပိုင်းနဲ့ဟုတ်ပါရတန်လျောင်းတယ်1 2 4ရဲ့ရှိပြီ2000ဟုတ်ပါဆဲဟုတ်ပါဟေးခကြီးရလာပြောကြည့်ထုံးလို့ရပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါပြောကြည့်ထုံးလို့ရပါဟုတ်ကဲ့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 ပါဆရာလေးထုံးကြည့်ဆရာလေးသုံးလုံးပိတ်ပြီထုံးကြည့်ထုံးကြည့်ထုံးလို့ပါဖွင့်တယ်ဒီကိုယ်နဲ့ကိုကြီးထိုက်ပြီးကြာတယ်ထုံးကြည့်ထုံးလို့ပါဟုတ်တယ်ဟုတ်ဒီမှာကျတော့ဆရာလေးကပြိမဲ့ကနေဆရာလေးကိုကျွန်တော်ပြောမယ်ကျွန်တော်အစ်စ်ပြန်တိုင်းတိုင်းနေပါတက်တက်လေးစားလာတယ်အဲ့လိုကြောင်ကျွန်တော်နေရတိုင်းတိုင်းနေလာနေတော့ဟုတ်တယ်ဘောဟုတ်ပါဘူးကျွန်တော်နေရတော့လွဲနေတော့မထိုးတော့ဘူးလို့ကောင်းရက်ကတည့်ရက်မပါဘူးဒီနေ့ရက်ကအေးအေးမထိုင်ကောင်းလို့ဆိုတဲ့ဟာဒီနေ့ရက်ဟုတ်ကဲ့ပါဘူးအဲ့ဒါကျတော့ဟုတ်တယ်ကိုတင်လင်းကျော်ရေးအကောက်ရှုံးပါမကပိုင်နားထည့်ရလားအဲ့လိုအာကိုမေးဟာကိုမေးကြီးလာဖောက်ပါတယ်သူကိုမေးဟာကျွန်တော်ရှိနေတယ်ရမတော့ဟုတ်ကဲ့ပါဟုတ်ပါလို့ဟာကိုမေးရေဟာကောင်းပါကွာဟုတ်ကဲ့ပါဘောနော်ရပါဟုတ်ရပါတော့မကဘလူးရဲ့ဘာလူးစေဝမ်ဟုတ်ကဲ့ပါဟုတ်ရပါတယ်ဘောနော်ကိုမိကြီးတော်လာဘော point 10ဟုတ်တယ်လို့ကျွန်တော်တို့ကဒီပေးတယ်ဘောလို့ကိုတင်လင်းကျော်ရဲ့ကျန်တဲ့ကျန်တဲ့ချိန်ကျွန်တော်တို့ဟိုနဲ့လှုပ်ရင်ဟုတ်ကဲ့ပါအကူကကြည်ကောင်းအောင်လောင်းလဲဆိုတဲ့အတွက်အေးစေပါဘောနော်ပါကောက်ဝင်တယ်ပါဗျာလေအာအကောက်ရှုံးပေါ့ကောက်က2 3ဟုတ်ကဲ့ပါထောက်ကြည့်ပါဟုတ်ကဲ့ပါကိုဟုတ်ဟုတ်အကောက်ကကျွန်တော်မပူပေးလိုက်တယ်လို့သဘောထားလိုက်ဟုတ်ကဲ့ပါကိုဟုတ်ကျင်းပါချစ်သူလည်းကြာပြီးတော့ကြိုက်တာနော်ကိုကမကောက်ဘူးလားဟိုကတော့လုပ်တာဗျာဗျာလေကျွန်တော်ဘယ်တော့ခေါ်လဲဘယ်တော့ရအောင်လဲညောင်းရအောင်ဟောပြီဟောဟုတ်ပြီဟုတ်ပြီအဲ့လိုလေးလေးနေနော်အဝေးရောက်တော့ဗျာအနဲ့ညပါတော့မှဆေးတယ်မာတယ်နေတော့ဟုတ်ကဲ့ပါအောင်ထိတ်လာတည်ဦးပြကျွန်တော်အားလုံးဟုတ်ကဲ့ပါမျိုးမျိုးကဝိုက်စစ်လားလားမျိုးမျိုးကခဏပေးပါတော့ခဏလို့ရေမျိုးမျိုးဖုံးဆက်ပါဟုတ်ကဲ့ဟုတ်ကဲ့ပါတက်ထောက်ပေးတော့ဟုတ်ကဲ့ပါဟုတ်နာမည်ကိုပင်ထောက်ပေးရမလားသုံးလုံးဝန်းန်းလိုချင်တယ်ဆိုရင်ဟုတ်ကဲ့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 ပါကျွန်တော်မေးကြည့်လိုက်မလဲဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ကြားပါရဲ့မျိုးကျော်ချင်းပွဲတွေဆက်တော်တယ် live မတွေ့မနေသူကဘိုးတော်လုပ်နေပါတယ်ခဏလေးပေးနေပါတယ်เนาะဟိုကျင်းတဲ့လူများမျိုးကျော်ဖုန်းနံပါတ်ကို7 point ပါ7 point ပါအိုက်ဖုန်းစပိတ်ပါစပိတ်ကြရအစ်မကောင်းရောဟုတ်တယ်ခင်ဗျဥပြောင်ပွဲဒီနေ့တော်တော်စီးနေရပွဲတိုင်းနိုင်နေအဲ့ဒါနှစ်ဖက်ပလေနှစ်သက်လေးပဲဆွဲခုဘယ်လိုမကြည့်ရလဲ။ဘာကြီးဘယ်လိုလဲ။ Quite 7မှာ။ဒီဘွဲဖြစ်လေစိတ်ချမ်းသာလေတော့တို့။ဟာ။ဆက်တက်ဖို့တက်။ဘယ်လိုစိတ်ချမ်းသာလဲ။ Line ကြာသွားလို့ပါ။ကျွန်တော်ဘောတော့တိုင်းနဲ့ဓမ္မကိုကျွန်တော်ကောက်ပေးရမှာလား။ချိန်မှာမလာတော့ဘူး။ဟမ်။ကိုကျွန်တော်ငါလားကိုပေးတယ်။အဲကျွန်တော်မယူဘူးနော်။ငါမရဘူးမရဘူး။ကိုညလောက်ကိုညလောက်ပေးမှာလား။ကိုလောက်လို့ပေးရ။ငါကိုမင်းကပ်ပြီးပါအီကိုမင်းတနေကုန်ချုံပြီးတော့ဘူဝိုင်းဖယောက်ဝဲဟိုးမှာအိမ်လေးခုံးပေါ်တင်းပြီးတော့
ဟုတ်ပါရဲ့ကိုထင်းနေကြကျွန်တော်လည်းမှတနေကုန်ထားပြီးတော့လွှင့်တာလည်းမထိုင်ရမလားထားမလားဒီကထွက်မှလည်းထွက်ပါလေကျွန်တော်ကနေပြတော့ဟုတ်ကဲ့ပြီးပါစတဲ့ကိုအကြောင်းမဲ့ဒီညပြမနေ့ကကြောင်းပြလားပါပါတို့လည်းထွက်နေလို့ရဆရာလေးပါတို့တို့လည်းကစားမလို့ထွက်နေတော့ဟုတ်ကဲ့နောက်ပါဘယ်ကောင်းပါလေကွာဘလို့ထောင်းတော့ဆရာလေးပါကျွန်တော်ရအတိတ်ကအချိန်ကလေးအတဲကြောင့်တော့တက်လာမယ်ဟုတ်လေဆောင်းတယ်ကြာပါဟုတ်တယ်ဟုတ်တယ်အကြောင်းဆရာရေးရှေ့ရပဲပေးပါဟုတ်ကဲ့ပြောလိုက်ပါပြီနော်မဟုတ်လေသူကမားလိုက်တယ်ဟိုကတင်လုံးကိုလာတော့ဟောပြောတာတော့မားတယ်မားတယ်သူကမကြောက်ဘူးအာကျွန်တော်ပေးပါ ACG ကိုဘာမှမလုပ်ဘူးဟိုကတော့မားတယ်နောက်ကသူမားတယ်မားတယ်ကျွန်တော်လည်းကျွန်တော်ကြိုက်တဲ့လူအားပေးရကိုလည်းကိုကြိုက်တဲ့လူအားပေးရစားတယ်နော်ညတိုင်းမညတိုင်းမသိဘူးပဲไอ้ป่วยมาไอ้ป่วยมาไอ้ป่วยมาเฮ้ยโอเคป่ะตามที่ได้เฮ้ยมาถอดเลยเอาท่องกันไปเลยโซเดဟုတ်တယ်ဟာကောင်းပါဗျာကိုတန်း OK ပါကိုရန်ကြီးအောင်လားဆိုราวมาดาวราวมาดาวนี่ซ้อไว้ไปใส่ซ้อไว้เนี่ยยายวาโอเคกูมวยเนี่ยไลน์เลี้ยงอยู่ยายวาแล้วก็คนละ1700เนี่ยครับพี่ส่งซะครับพี่กูเมย์อ่ะกูเมย์อ่ะกัดแล้วชุบล้างแล้วชุบมาโหลกูเมย์อ่ะกัดแล้วชุบล้างแล้วชุบมาโหลไม่ติดกูอยู่ไม่ได้ไม่เข้าหรอกหลบหลบนี่น่ะ